ဒီပေါ်ဝါလီနေ့အပြီးနောက်တစ်ရက်မှာအိန္ဒိယရဲ့မြို့တော်ဒီလီရဲ့လေတုညဉ့်ညံမှုဟာဆူဆူဝဝအဆင့်မျိုးထိရောက်ရှိသွားတယ်လို့သိရပါဗျ။အောက်တိုဘာ24ရက်ကကြာရောက်ခဲ့တဲ့ဒီပေါ်ဝါလီပွဲတော်နေ့မတိုင်ခင်ကတည်းကဒီလီရဲ့တပ်ဖွဲ့နဲ့အာဏာပိုင်တွေကမြို့သူမြို့သားတွေအနေနဲ့ပျောက်အိုးတွေမီရှုမီပန်းတွေမဖောက်ကြဖို့တတိပေးချက်တွေထုတ်ပြန်ကြေညာထားခဲ့ပါဗျ။ဒါပေမဲ့လူဦးရေ28တန်းလောက်ရှိတဲ့မြို့ကြီးမှာတော့အများစုကအဲ့ဒီလမ်းညွှန်ချက်တွေကိုမလိုက်နာပဲတစ်နှစ်တစ်ခါကြုံရတဲ့အလင်းရောင်ပွဲတော်ကိုစိတ်လွတ်ကိုလွတ်ဆင်နွှဲပျော်ရွှင်ခဲ့ကြပါဗျ။ညပိုင်းမှာမီရှူမီပန်းတန်တွေပျောက်အိုးတန်တွေဆူညံနေခဲ့ပြီးနောက်တစ်နေ့မနက်လင်းချိန်မှာတော့ဒေလီဟာမီဂိုးမြူတွေလွှမ်းခြုံရစ်တိုင်းနေတာကိုတွေ့မြင်လာရပါတော့တယ်။အောက်တိုဘာ25ရက်မှာဒေလီရဲ့လေထုအရေးသွေးဟာအနေရရှိတဲ့အဆင့်မျိုးကိုရောက်ရှိနေတယ်လို့လေထုအရေးသွေးညွှန်ကိန်း API စစ်တမ်းတွေအရသိရပါဗျ။ဒီနှစ်ထဲမှာဒေလီရဲ့လေထုအရေးသွေးကအနေရရှိတဲ့အဆင့်ထိအရေးသွေးကျဆင်းသွားတာပထမဆုံးအကျင့်ဖြစ်ပါတယ်။ဂျာဟန်ဂျာပူရီ area တဝိုက်မှာတော့အခြေအနေအဆိုးဆုံးဖြစ်နေပြီးလေထုထဲမှာအစိတ်အတောက်အမှုန်မှွားတွေပါဝင်မှုဟာကျန်းမာရေးအတွက်သင့်တော်တယ်ဆိုတဲ့ပမာဏထက်15ဆပိုများနေပါတယ်။ပြီးခဲ့တဲ့သတင်းပတ်မှာဒေလီအစိုးရအဖွဲ့ဝန်ကြီးချုပ်အာဘင်ကတ်ရီဝဲကဒေပွာလီပွဲတော်ကာလမှာပြောက်အိုးဖောက်ရင်ထောင်ဒဏ်6လအထိချမှတ်သွားမယ်လို့ကြေညာချက်ထုတ်ပြီးတတိပေးခဲ့ပေမဲ့လက်တွေ့မှာတော့မအောင်မြင်ခဲ့ပါဘူး။ဒေလီအစိုးရအဖွဲ့ကဆောင်ရသည်မှာမိဂိုးမျိုးတွေဖြစ်ပေါ်ပြီးလေထုညဉ့်ညံတက်တာကိုတွန်းလှန်ဖို့အတွက်ဒေပွာလီနေ့ပြောက်အိုးဖောက်တဲ့အလေထကိုတားမြစ်ဖို့အားထုတ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဟိန္ဒူဘာသာဝင်တော်တော်များများရဲ့လက်ရှိအာဏာရပါတီဖြစ်ပေမဲ့ဒေလီမှာတော့အတိုက်အခံအနေနဲ့ရပ်တည်နေရတဲ့ BJP ပါတီရဲ့ကတော့ဒီတိုင်းမြစ်ချက်ကိုစန့်ကျင်ပြီးဒေလီအစိုးရကိုယ်တိုင်ကလေထုညဉ့်ညံ့မှုတိုက်ဖျက်ရေးအစီအမံတွေမှာအာနေနေတာသာဖြစ်တယ်လို့ဝေဖန်ကြပါဗျ။ဒေလီဟာကမ္ဘာနိုင်ငံအသီးသီးရဲ့မြို့တော်အလုံးမှာလေထုအညဉ့်ညံ့ဆုံးအဖြစ်အစဉ်ဆက်သတ်မှတ်ခံရပြီးနှစ်စဉ်ဒီဇင်ဘာလလယ်ကနေဖေဖော်ဝါရီလအတွင်းစောင်းရသည်မှာအခြေအနေတွေကပိုပြီးဆိုးရွားသွားလိမ့်ရှိတယ်လို့သိရပါဗျ။